ကျွန်တော်ဒါဒီပွဲကတော့ကျွန်တော်ကဲဘူးကတော့ဘုံစားပွဲဖြစ်ချင်းဝင်စားပွဲတမျိုးပဲထိုးရမယ်ပွဲရမယ်နော်ကဲအားလုံးပဲမင်္ဂလာပါနော်ဒါကတော့ဂုံခွင်စားပွဲတမျိုးပဲထိုးရမှာပဲနော်တိုင်းနဲ့တက်ရတမျိုးပဲထိုးရမှာပါဒီထဲမှာဘုံဝဲကစားတာဝါဒနာပါတဲ့လူတွေပါခဲ့နော်ကျွန်တော်ရဲ့အဓိက main sponsor ဖြစ်တဲ့ JDB ဘက်ကဒီက3000ကျပ်နေပြီးတော့ထည့်ပြီးတော့အောက်ခွင့်ပြီးတော့ဘုံနဲ့တောင်းပေးပါတယ်ဘာလို့ပါလဲလို့ပြောတာဘုံကြီးကိုတော့မောင်းတိုင်းနဲ့တက်ရအောင်နော်ဒါပေမဲ့အချိန်နဲ့တပြေးညီစောင့်တောင်းရအောင်အားလုံးပဲဂုံခွင်တမျိုးထုတ်ပွဲပြန်လဲစတင်ပါပြီเนาะဝေးပါလေ1လက်ပါเนาะချိန်ပိုင်းတမက်စတင်ရရှိပါပြီကဲအမှတ်1လက်ပါเนาะချိန်ပိုင်းတမက်ရသွားပြီပဲเนาะမတူးလက်ပါမတူးလက်ဖြစ်သွားပါပြီเนาะဘောရတော့ကျွန်တော်ဂျူးရှင်းပြီးတော့15မှတ်3မှတ်နဲ့ကျွန်တော်တို့ချိန်ပိုင်းနိုင်သွားပါတယ်เนาะ3လက်ပါမတ်3လက်ဖြစ်သွားပါပြီเนาะအေးကိုတုခအေးအချင်းလို့ရလားတဲ့ဒါအေးလည်းမြည်တယ်เนาะဟာကျော်ဟေးငါကတော့ let 3ပါပါเนาะ let 3ပါเนาะ3ပါဟာကျော်ဟေး3ပါเนาะဟာ3လူရဲ့စာပဲလုံးပေါက်သွားပြီเนาะ1 3ပါလည်းလည်းအချက်မပေးတဲ့တော့ဟုတ်ကဲ့ဟုတ်ကဲ့ကနော်ကိုဒေတာလင်းဟေးပါเนาะကျွန်တော်လည်းမာ3ပါเนาะပွဲကောင်းတယ်တဲ့ဟုတ်ပါတယ်ဗျာเนาะဒါပါဘာဝဲသင်္မာကြီးနေတော့ပါလေဟေး3 all ဖြစ်သွားเนาะကဲမတ်တူ3 all ဖြစ်သွားပါပြီเนาะဟုတ်ကဲ့ပါ4သိန်းเนาะဒါလူရပါဗျာဟေးဝေးပါလေ3 on service ချိန်ပါဗျာเนาะမတူ3 on ပါပဲဗျာเนาะ3ဒါယူပါအရမ်းဟမ်ဘာလို့မလဲဒီမှာလူတွေပဲရှိတာဘာမှကြီးမလို့ဘူးတာရတာ4 3ပါချိန်ပါချိန်ပါ4 3ပါ4 3ပါဆိုရင်မင်္ဂလာပါเนาะဒါယူပါဟေးဟော fight 3ပါเนาะเฉยมาอีซาเบ้นอกแค่ตะลงปอกเลยเปีย fight 3ပါเนาะปราวเวเฉยมาอีไหนนาเลยเปียเนาะเอ้ยอ๋อก้องเหรอกูไม่ทิ้งรีไปว่ะเอากดตัวไอ้เมนาไอ้สุกูส่งฉันเอาเมนามาฉ่ําเลยนะโอ้กวยไม่อยากด้วยกวยเราต้องเวเว่อ่ะกวยเว้ยชุบตาเนี่ยไอ้อะไรไม่รู้เวเว่ตาเนี่ยชุบชุบตาปูไปตรงยัดได้เนี่ยนะเวเว่ไล่ไปเรียนนี่ก็เฮ้ยမဆက်3ပါเนาะငါကတော့ဆက်3ပါဘုရားသားကြီးမင်္ဂလာပါဗျာเนาะ like and share လေး comment လေးပြင်အပင်းရအောင်ဟောဝဲချိန်မိုင်းနိုင်တာပါလေเนาะ3ဆက်ပါเนาะ7ဆက်ဟုတ်ကဲ့ပါကိုမင်္ဂလာပါဗျာငါက3ဆက်ပါဟောတော့ဖုန်းနေတော့ကပြတ်သွားလေလုတ်ပြီလို့အဲ့ကြောင့်ပြောတာအဲ့ကြောင့်ပြောတာโอ้4สิบาเนาะกระดูดมาตัดตัวไปเนาะ4สิบาแม่4สิบาดาลีบอเรามาปวยแล้วจนเราเฉิมมาอีไหนได้เนาะเอ้ยโอ้ว่ามิงลาครับเสร็จ4บาเสร็จ4บาเกมมาครับโอเคครับอุ๊ยเฉิมมาดงๆน่ะดาลีบอ
်မင်္ဂလာပါနော်ဘောကျော်မြင့်နိုင်7 4ပါအဲ960ရောက်မင်္ဂလာပါနော်ဒီနေ့ပါတပုတ်တင်လာပြီကကျွန်တော်လည်းမကြည့်ရသေးဘူးဟုတ်တယ်ချက်စမ်းပါရနော်ကျွန်တော်လည်းကောင်းမှန်းလည်းကစားတော့ပုံရအောင်ဗျာထိတ်ထူခံတော့မယ်မမြင်တာပြရာယူပါဟေးမကတော့8 4ဖြစ်သွားရယ်နော်မက8 4နဲ့ကွင်းချင်းတော့ပါပြီနော်ဒီမကြီးကတော့လေးမအသာသေးယူသွားပြီးတော့ကွင်းချင်းသွားပြီဗျာနော်ကနာပွဲရအောင်ဘယ်လိုအမှတ်များလဲဘယ်လိုမှမဘောသွားခေါ်တယ်ဒီမှာလဲခြေပေါ်ရတကယ်တူတူငင်းနဲ့ခက်ခဲသွားတာဟုတ်တယ်နော်ကျွန်တော်တိုင်းဟိုပါပေါ့ကိုယ်ကပြီးတော့စက်ရရောဗျာနေပါလိအလိုက်တည်နော်အဲ့လိုထက်ပြည့်အဲ့လိုစက်ရရမှာနော်ရဲဝဲဂျပန်ပြုတ်ပါတယ်ကဲဟိုကကောင်းတယ်ကောင်းပါလေ94ဖြစ်သွားပြီဗျာတကယ်တော့94ပါနော်ရေရှည်ကိုရောတက်ကြလေးနော်မက်94ပါဒီမှာ sky ရေတော့ဒူးရောက်ပွဲပါဗျာဒီမှာပွဲရတော့ကျွန်တော်တို့ချိန်မာကြီးနိုင်ထားပါလေဂျူးအစင်းပြီးတော့ဗျာနော်15မက်13မက်နဲ့ပါ49ပါ49ပါနော်ကျွန်တော်မလောက်ပါဘူးဗျာနော်ဒီကြီးပဲလုပ်ပါရဲ့ဟုတ်တယ်ကျွန်တော်မောင်နော်ဟာကောင်းပါတယ်နော်ကောင်းပါတယ်ကွာတော့ဆင်ပါကြီးဘာလို့မှမလောက်လဲကို94ပါကွာနော်ပုံမှန်ပွဲချိန်ပိုင်းနိုင်တာရောနော်ဒါဒုတိယပွဲလက်တလုံးတော့ဆက်ပြီးတင်ပြထုတ်ပွဲပါเนาะချိန်မကြီးอ่ะไปคนตะเลยซะเนาะตะเกยก้าวหมุนในกระดาษมาเปียเนาะดาวดาวคณะขอรับบาเดี๋ยวเดี๋ยวอ่ะอัพแท้ลงไม่ปีได้บาควยปีก่อนเนาะควยปีก่อนมั้ยแชร์ไปได้แล้วบากระเน้นแล้วไม่ติดเปียกูมามู้เนี่ยเสียไอ้เนี่ยเนาะตรงเนี้ยโคขุนอ่ะไม่มีครับอ่าจดเลยว่ะที่ไว้ดงๆนะโอเคป่ะเนาะคนละแกยาดีว่ะဟာဘွဲအချိန်မိုင်းနိုင်တာရဲ့ကိုရေနော်ကိုဖုံးမြင့်နိုင်ဟုတ်တယ်ဒီမှာအချိန်မိုင်းရတယ်မခက်ဘူးနော်အချိန်မိုင်းကိုပဲဆက်ပြီးလိုက်လိုက်ဆက်နေတာ5 9 5 9မှာနော်အချိန်မိုင်းကိုလည်းပြရတယ်လို့ဝိုင်းခဲ့လို့ရတယ်ပြတော့တိုင်းချောင်းအချိန်မိုင်းရတယ်မတ်စစ်နိုင်ပါနော်ဘလူးဆာဗစ်လုံးပေါက်သွားပြီနော်စစ်နိုင်ပါတိုင်းအောင်ခဏခေါ်လာပါလေဟုတ်တယ်ကိုရေဆက်ကြဒုတိယပွဲပါဗျာပဲပဲမှာပဲပဲမှာဟုတ်ပါဦးကဲတော့ဒီကောင်းမထရတာနဲ့နော်ရှားတာနဲ့ကိုယ်ကပြီးရောမင်းစိုးစားခက်နေတာလူများပေါ့တော့ပြတ်ပေါ့ကလမအပက်လေးလည်းတော်တော်ပြောက်ပါနော်ဟာတရားတွဲမခက်တော့သက်သက်နဲ့ရအောင်ပြတ်နော်ကားလုံးမရအောင်ကောင်းပါလေကောင်းပါလေကစားသမားလေးမစစ်9ဖြစ်သွားပြီနော်မစစ်9ပါနော်ကတော့9 10ပါ9 10ပါเนาะဒီမကြီးဆာဗစ်ပြန်တော့ဆေးကိုရောင်းချားတဲ့မက3မှတ်ကြီးဖြတ်ထားတယ်ဗျာเนาะဒီပြီးတော့ဒေသနေရည်ကြီးရေเนาะโอเคတော့ဆက်ကြမအောင်ဘူးเนาะဆာဗစ်ပါဆက်9ပါကစစ်နိုင်ပါမယ်ခေါ်ပေးပါတဲ့ဆရာချစ်ဟေးနိုင်စပါနိုင်စပါ22ပါ AI AI ရာပါဒီမိုက်စပေးပါဟေမကတော့တန်းစစ်ဖြစ်သွားပြီနော်ချိန်မကြီးတော့တမှတ်တက်သွားပြီနော်မတက်ဖြစ်ပါနော်ဆရာခဏခေါ်ရပါလေနိုင်ပါပဲအစီအစဉ်တော့နော်ကျွန်တော်ဆရာမြန်မာနိုင်ပါသည်ဟုတ်ကဲ့ပါဟုတ်ပြီမတ်
လက်စစ်ပါနော် DJ ဘူးကတော့အပိုင်ဆိုပြီးတော့ကျွန်တော်တို့တော့မခေါ်ပါဘူးဗျဘယ်ကနေလဲဟုတ်တယ်ခေါ်ဟမ်အကျင်ရဲပဲလေပထမရှိဆိုခေါ်ပါတယ်ရှုံးမယ်ပဲကြတော့ဒီကိုယ်ဝယ်စားနေတော့မရှိတော့ပါဘူးပြေးတူတူပြေးတူတူပြေးအောင်လို့ဆိုပြီးတော့အခုကအပိုင်ကမခေါ်ပါတော့စားပစ်တလုံးပေါက်သွားပြန်ရင်စားပစ်တလုံးပေါက်သွားတော့ line ကြတဲ့အချိန်မှာ11ဖြစ်ပါတော့ချိန်မကြီးရဲ့စားပစ်တလုံးပေါက်သွားပြီနော်ချိန်မကြီးနိုင်ထားပါလေပထမကွယ်ဟောကောင်းပါကောင်းပါတော့ပြန်မလို့တွဲစစ်ပါနော်မကတွဲစစ်ပါလူကလည်းပဲကွင်းလဲတဲ့မြောက်တော့36ကိုကွင်းပါပါအာစီပါဟေးရဲတော်ရဲတော်ဟုတ်ကဲ့ငါကတော့ဟုတ်စစ်ပါတယ်နော်ဟုတ်စစ်ပါနော်ကိုပြီးတော့ဟုတ်စစ်ညာနေကလေးပဲနော်ဟုတ်တယ်ကိုပြီးရေနော်ကိုပြင်နေရတယ်ပြီးတော့စစ်ဟုတ်ပါစစ်ဟုတ်ပါနော်ကြည့်ရတော့မအောင်နော်ကောင်းပါလားချက်ကြီးတဲ့ဟုတ်ကြလားနော်ဟုတ်စစ်ပါနော်စစ်ပါဆမပွဲတော့ရင်ခုန်ကြမကောင်းတော့ပြောရတယ်နော်ဟာဒီပါဟုတ်တယ်တမ်းပါရနော်မရဘူးဟာအေးကျူကဲဘူးပါလေအော်ဒါတော့ရေကောင်းပါလေခင်ဗျာ။ဝေးပါလေ။စစ်ဟုတ်ပါ။မကစစ်ဟုတ်ပါဗျာနော်။လာပြီပေါ့။ဟေး။သာသာကြီးနေပြီဟုတ်ပါနော်။ပြန်ပြီးတမက်တက်ပါလေ။မဆက်တော့ဆက်ထားတယ်ကိုကြီး။ဟုတ်ပါနော်ဘလူးစာဘလူးတမက်တက်ဝိုင်းဗျာ။ဒါမှမလားမသိဘူးဗျာ။ဟိုတူတာတော့ဒီမှာတည်းတော့မှန်လာပြီ။အေးဟုတ်ပါနော်။ဒီမှာကတော့အေးဟုတ်ပါ။ဒါပွဲချိန်ပိုင်းနိုင်တာပဲနော်။ဟိုကတော့တူတာနဲ့ဒီမှာနဲ့တစ်ပိုင်းနဲ့အေးဟုတ်ပါ။ဒီပွဲဖြစ်တယ်။ဒီလိုလား။ဒီပွဲပြီးဆက်တယ်။ဆက်တော့ဆက်ထား။ဟမ်ဒီပွဲပြီးဆက်။တူတာတော့ဘရန်တော့နည်းရှောက်တယ်။တူတာနိုင်ရော။တူတာတော့နည်းကိုရှောက်ရှောက်။ဒီနေ့ကတားကြီးတော်နဲ့တူတာလိမ့်မှာ။တူတာနိုင်ရော။ဟုတ်တယ်ပထမပွဲတော့လီနေရတယ်နားလိုက်တော့ဟုတ်တယ်ပထမပွဲကြည့်ကောင်းနေပြန်နော်လူလည်းပြိတ္တလည်းများတယ်ဗျာဒါဒုတိယပွဲနိုင်ခွက်လောက်နိုင်မှပြန်ဆော့မယ်ထင်တာဗျအကုန်လုံးခမင်းသားတော့နားရတယ်နိုင်ဟုတ်ပါနော်ကဲမကနိုင်ဟုတ်ပါဗျာနိုင်ဟုတ်ပါဟုတ်နားချောေးကောင်းပါလေကောင်းပါလေနော်ဟုတ်နိုင်ပါနော်ပိုက်မကျိုးတော့တည်းရပါနော်ဟုတ်နိုင်ပါနောက်ဘယ်ချိန်ပိုင်းနိုင်လာရပါနော်ချိန်ပိုင်းတုံးတုံးနဲ့နော်အောက်ပိုင်းနဲ့အစုံဘယ်မှမနိုင်ဘူးလို့ဟုတ်ကဲ့ပါနော်ငါကတော့ဟုတ်နိုင်ပါနော်ချိန်ပိုင်းစားပါနော်ကောင်းပါလေနိုင်ပါဟုတ်ပါရဲ့နော်နိုင်ဟုတ်ပါနော်ဖတ်ထည့်လိုက်ပြီးပါလိမ့်လားဖဲ့လို့မတွေ့တော့ဟုတ်တယ်မလို့မလို့ဟုတ်တယ်ဟုတ်တယ်တာကြက်ချာရှီရီတော့ငင်းရလေတော့ဒီလေစားတာကွဲတာပြီးတော့ဆက်တာမတွေ့ဘူးဟုတ်ဒီတော့ကွက်ကြည့်ပဲနော်လက်ဟုတ်ပါအစုံတော့မပြေးနေအစုံမဟုတ်ပါဗျာနော်ချိန်မကြီးကဘယ်တစ်ချောင်းမှပါပါဘူးနော်ဟုတ်အားရစပါဘာကတော့လက်ဟုတ်ပါကိုရမေးသူမင်္ဂလာပါဗျာမလက်ဟုတ်ပါဘယ်တစ်ချောင်းမှမပါဘူးလေအဆုံးမဟုတ်လေကွာ။သူကဘယ်ညာနှစ်ချောင်းသူကညာနဲ့ကောင်းတယ်လား။ညာလေးညာတော့ဘယ်မှမဟုတ်ဘူး။11ဟုတ်ပါဘူး။1ဟုတ်ပါ။နောက်အမကတော့ပြင်းပြင်းနဲ့ရှင်ကုန်စရာကောင်းတဲ့အမကိုရပ်လာပြန်ပြီဗျာနော်။11ဟုတ်။နောက်ကတော့11ဟုတ်ပါတော့။နောက်ကွာဟားမူကနေကံသူကတော့ခုနပွဲတယ်လို့ပဲတမတ်ချင်းလိုက်လာပြန်ပြီဗျာနော်။ခုနပွဲတော့ချိန်မကြီးနိုင်သားပါဘူး။11ဟုတ်ပါတော့။ကဲမနော်ငါတော့တော့ခေါ်တာတဲ့နော်နားပါဦးနေနေတော့ပါဟုတ်ကဲ့ပါနော်တနေ့လေးဆိုအရန်အားလဲနိုင်နေခြင်းနဲ့ဗျကျွန်တော်ကများတော့တော့တော့ပြပါတော့နော်
ဒီတော့ဘယ်လိုလဲဒီကတော့ဘယ်လိုလုပ်တာမိုက်များပါလဲတွေ့ဟုတ်ပါကဘလူကောင်းပါလေဗျာနော်တော့အမတ်တွေလိုက်ကြတာပြန်တော့တွေ့ဟုတ်ပါတွေ့ဟုတ်ပါတော့တကယ်ကိုရှင်ကုံကြံကောင်းတဲ့အမှတ်ရောက်လာပြီဗျဒီဝိုင်းရောဟုတ်တွေ့ပါဟုတ်တွေ့ပါအော်မှာတော့တမှတ်တော့ပဲကွာထားတော့ပဲเนาะတကယ်ဟုတ်တွေ့ပါနော်ဟုတ်ပါတယ်ညာတော့ကောင်းတော့ဗိုလ်စမက်လမ်းမှာရှိတဲ့၃လက်ကိုချင်းသွင်းပါနော်ဖတ်ရှာကူတော့လေးပုံမီလေပြေးပြီးတော့မယ်ရှာမယ်တိုင်းကြတော့လေဟုတ်တွဲပါเฮ้ยโหเอาไปป่ะกูเยมเม้นดูมิงลาป่ะครับครับครับมาดิลูกนะครับกูครับมาไว้ไม่อยากอ๋อว่ะอย่านัดเตะครับครับครับတွဲဟုတ်ပါเนาะတွဲဟုတ်ပါเนาะ blue ရဲ့ server နဲ့ပဲ juice လားဘာတွေများဆက်ဖြစ်မလဲဆိုတာဆက်လက်ပြီးတော့အားပေးကြပါအောင်เนาะဟုတ်ပါဘူးနေမင်းเนาะတက်ပြီးနိုင်ပါလေတဲ့ဟုတ်ဒီကွဲတော့ပြီးတော့မယ်เนาะငါကတော့တွဲဟုတ်ပါเนาะညံเนาะဒီဘယ်ဘယ်နှမတော့ကြာအဲ့တော့ဆက်ခွန်းလာမယ်တွဲဟုတ်ပါတွဲဟုတ်ပါเนาะဘလူးကဒီတမန်ရမယ်ဆိုရင်ဂျီစင်းသွားမယ်ဗျာเนาะဘာဖြစ်လာလဲဆက်လက်ပြီးအားပေးကြမယ哦那哦就是多吧比呀喏多一遍喏那个我呢就是多一遍比呀喏怎么不会啊对面怎么不会嘛就是多一遍喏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 แกมาดูตะออจูซินตัวบีบ่ะเนาะแกเลยบ่ะเนาะลิโบไตออกครั้งขอบ่าละว่ะเด้เอลิโบออกบ่ะเนาะลิโบออกบ่ะเออประมาณบ่อยก็ชิมาอีနိုင်ว่ะเนี่ยเนาะดูซิมพี่တော့5แม้3แม้เนี่ยနိုင်ว่ะเนี่ยครับดูสอดชามันก็ได้ครับตามไปดูနိုင်เลยกูเนี่ยประมาณบ่อยชิมาอีနိုင်ได้ป่ะเนาะเออตัดออกตัดได้เปียเนาะเนเน่พี่တော့กูตาโดก็เนเน่นี่เนี่ยด้วยขึ้นมาไม่ขึ้นมาတော့มัมมาซองขึ้นนี่เนาะไม่တော့ไม่ได้ป่ะจูก็တော့ยังเนเน่ชิกูตาก็เนเน่ด้วยยังชิไม่มาเลยป่ะล่ะเนเน่นี่ไม่มาเลยเนี่ยจะไอ้นี้ขึ้นมาမတ်တူလက်ဩပါเนาะဒီစင်းသွားပြီဗျာเนาะခုနမတ်လောက်กว่าတော့လိုက်လာပြီးတော့လက်ဩဆိုရင်ဒီထားတော့ရောက်သွားပြီเนาะโอ้မတ်ဝမ်းလက်ပါเนาะစရိုက်ရရှိသွားပြီเนาะစပြီးတော့မတ်စယူသွားပြန်ပြီဗျာเนาะဘလူးကတော့တမတ်စယူသွားပြီဗျာ11တန်းပါဘလူးကတော့တမတ်စတင်ရရှိသွားပြီเนาะဟုတ်ကဲ့ပါကိုမောင်စုံမျိုးမင်္ဂလာပါဗျာ
ကိုစောမျိုးမောင်ကိုစောမျိုးမင်္ဂလာပါဟောဟုတ်ကြပါလေเนาะတူးလက်ပါเนาะနာမည်ခေါ်ပေးပါတဲ့ကိုမောင်စောမျိုးတူးလက်ပါเนาะကဲပွဲတပွဲဆက်ရှိအမြင့်ဆုံးပိုင်းအောင်ရောက်လာပြီเนาะဂျူးစင်းနေပြီပဲကနှစ်ပွဲလုံးတော့အိုးကပ်ပွဲဆက်ပဲတေးသွားပြီเนาะလက်တူးပါမကလက်ကျူပါဟုတ်တယ်နော်ဟုတ်ကြမှာသာလို့ဖြစ်တယ်ပါအားကျူပါဘူးမင်းကွာညီနေရာဦးမင်းကဘူးပဲရဲ့ဝဲဂျပန်ရတယ်ဟောကြည့်ပါဟောညီချင်းမဘူးရဒ်ဘရိတ်ဆိုရနော်အဲ့နီအပိနေရောက်ပဲကြည့်တင်ပါရဲ့နော်ဟောကြည့်ပါဟောဟောမှာတော့နှစ်ပတ်လုံးတော့ကောင်းပါကဘလူးရဲ့ဆိုတော့တရားရရင်တပူပူနဲ့ဗျာ။အော်ကောင်းပါလေဘလူးရဲ့နော်။မလာသေးတမ်းဖြစ်သွားပြန်ပြီဗျာနော်။ကဘလူးကတော့နမတ်အတာလီယူထားပြန်ပြီဗျာ။အမတ်တူးလက်ပါနော်ပထမပွဲချိန်ပိုင်းနိုင်လာပါလေနော်နံပါတ်ခေါ်ပေးပါရန်နော်မင်းတို့ရန်ဖိဟာလေရန်ဖိနေကြပြီ။ဟာရန်ဖိရန်ဖြစ်နေကြပြီတဲ့။ဖိရာတဲ့။ကိုမင်းတို့ရန်ဖြစ်နေကြပြီ။အော်ဖြစ်ပါလေဒါကတော့သူကတဘာဝပါဗျာနော်။တဘာဝကတဘာဝပါပဲ။ကျွန်တော်တူးလက်ပါနော်ရာယူပါရန်ဖိတာရန်ဖိရတူးလက်ပါနော်ဟုတ်လက်ပါနော်ပထမပွဲတော့အတိုင်းပဲဗျာနော်ဟုတ်လက်ဖြစ်သွားပြီဗျာနော်ဟုတ်ကဲ့ပါကိုတက်လိုက်နာမည်ခေါ်ပေးပါနော်ခေါ်ပေးပါလေနော်ဟုတ်ပါပါအော်ပဲဒီမှာညင်းနေကြတာဟုတ်ကဲ့ပါနော်နော်ဟုတ်ပါအဲ့ဒါတိုင်းပါမယ်နော်ဟုတ်ပါပါနော်အဲ့ဒါတိုင်းကဲမကတန်းဟုတ်ပါဗျာနော်အမကတော့လက်ဟုတ်ပါနော်ကျုပ်တော့မဆော့ပါနဲ့ဒီကခန့်နေတာတလဲကြည့်ပြီနော်လက်လကားကြည့်လိုက်ပါမယ်အဲ့ဒါအဲ့ဒါရာယူပါအဲကိုလင်းနေတတိုင်းပွဲဖြစ်မဖြစ်ကမတည်သေးဘူးဗျာနော်ဒါစီစဉ်နေတော့မှာနော်ဟုတ်လက်ပါဟုတ်ဟုတ်လက်ပါရာယူပါတိရဲ့ဆိုင်လမ်းဟေးကျားမလားဟောင်းမှာနော်ကပ်လူဟုတ်ပါတယ်နှစ်ခါလုံးအိုးလဟုတ်ပါသမားဟုတ်ပါသမားနော်ဝဲတော့ဟုတ်ရောက်သွားပြီကဘလူကတော့ဟုတ်ရောက်သွားပြီဆက်ရဲတွေ့ပါဒီပြင်ဒီပြင်နဲ့ရေနဝေးဘက်ကနေနာမတော့ကျေးဇူးကြီးလေးဟုတ်ကဲ့ပါအမလဟုတ်ပါကဲမကတန်းဟုတ်ပါဗျာနော်โอ้เลเวลဟုတ်ပါเนาะစွန်နာတန်လဲလက်ဟုတ်ပါနေပေါ့ချိန်မရအမှတ်ပြန်တက်လာကြရယ်เนาะမက်ဝဲဟုတ်ပါလေလို့ရအပြင်ရယ်ဟုတ်ပါဟုတ်ကဲ့ကျေးဇူးပါဗျာเนาะကိုစုမင်္ဂလာပါကဲနောက်မှာเนาะရွေးဂျပန်ဆက်ပြေရောက်နေပါပြီလေဗန်ဟုတ်ပါဒီကွာလည်းအေးဝါရောနော်အေးဝါဆိုတော့ပြည်သူတွေကစိတ်ဝင်စားနေကြည့်နေတာပေါ့ဟေးအာကောင်းနေချိန်မကြီးရယ်ချိန်ကြီးရယ်အာအမနော်ကဘူးဟုတ်ပါမှာဟုတ်ဝမ်းပါနော်ကပ်လူကလည်းတကယ်ကိုရင်းရဲတယ်ဗျာနော်ဒီလုံးနေပထမပွဲအချိန်မကြီးတာကြီးမှတော့ပြည့်ရဲ့နော်ရှိဦးဟုတ်ဝမ်းပါဟုတ်ဝမ်းပါဟုတ်ပါနော်ကိုမင်း KM KMO နော်ကပ်လူအပြည့်ပါနော်ဒီလိုချုံးပွဲတွေမားနေတယ်နော်ဟုတ်ကောင်းပါ့မယ်ကောင်းပါ့ဝါတင်ရအောင်ကောင်းတယ်ကောင်းပါ့
โอ้ว้าวครับเนาะลุ้นๆเยอาปี้นี่บาเด้โอเคป่ะเนาะต้องนี่ครับ11ครับเนาะดูนะเสียจนนะเกมมาไม่ได้เปียเกมมาดิเกมมาเกมมากองได้ดิเกมมามาเลเวลหอบาเนาะเลเวลหอบาอุปมาเลยกูมินุปวยอ่ะเลยก้าวนี่เว้ยสิเป็นมาเลยปวยอ่ะเลยก้าวนี่เว้ยเนาะพอไหวพอก้าวไหวพอก้าวนี่พอก้องมาเลยครับน้องเดี๋ยวไปลงแล้วโอเคก้องมาเลยโอ้ยโชคดีเลยโชคดีเลยก้องมาเลยครับเดี๋ยวไปลงแม่ทีมหอบาเนาะเว้ยหกคิดได้อยู่นะเดี๋ยวก้องมาเลยครับเนาะกับลูกเนี่ยไต่ขึ้นจ่อตัวอยู่ทีน่ะครับเนาะทีมมาอีตะเกียก้องมาเลยเนาะแม่ขอไปอ่ะเด็กโคเทนเล้นอ่ะโอเคป่ะกูอยากมาดีนี่ป่ะเออโคซีอย่าได้ด้วยหอบบาเนาะผมไม่รู้นายเลยดีเดี๋ยวโอเคป่ะเนาะดีๆล่ะครับครับเดี๋ยวพี่มาเออเดี๋ยวโอเคป่ะเนาะแม่ก็รอด้วยหอบผิดตัวอยู่อ่ะเนาะแต่ตาเนี่ยบดุเนี่ยเนี่ยแหละกูอ่ะไม่ติบ่าวเนาะเราก็กินได้มาไม่ใช่ป่ะดิเออด้วยหอบบาเนาะทุกเว็บดุนายเนี่ยดุไม่มานายนี่ป่าวคุณนายนี่ป่าวได้มั้ยเนาะแม่ก็มาหานี่มั้ยแหละโอ้ส่วนนี้หอบพี่ซื้อแล้วเตียๆๆเนี่ยป่ะเนาะโอ้มาด้วยหอบาเนาะเก่งมากดิตะมาเป้ตาดีมาได้เลยเนาะจะอยู่อ่ะเนาะมากะอยู่เส้นมาเนาะโอ้ยว้าวโอ้หอบาแล้วสุดาดูดูเว้ยผิดดีกว่านี่เนาะเก่งมากก็တော့ဟုတ်ออဖြစ်သွားပြီကောင်းတော့ပါတယ်เนี่ยတော့ဟုတ်ပါတယ်ပါเนาะดีกว่าเฮ้ဟုတ်ပါတယ်ทุกคนเนาะดิเอาเว้ยมาเลยเนาะเกมได้หัวแม่ก็รอไว้ไว้ห่มบ่าเนาะไม่ควรนี่ได้หูแล้วห่มบ่าไว้โหแล้วก็ก้าวไล่ละกว่าเดี๋ยวห่มบ่าเนาะ2กระลงก้าวมาเลยเปียเห็นได้มากระโดดปอยหอบบ่าเนาะดาดีบ่าเฮ้ไว้หอบบ่าโอ้นะปวยลงทีมมาเยอะนะปวยเป็ดนายแย่อยู่ว่ะเปียนพี่ยาเนาะจะไว้เหรอเนี่ยเนาะทีมมาเยอะฉิดทัวแล้วตะเกียบก็มาเลยป่ะนะนำแม่ขอพี่ป่ะสู้นำแม่ขอพี่ป่ะไปมาเลยไม่ดีหรอกป่ะเดี๋ยวโอเคป่ะโอเคอารมณ์มั้ยทีมมาเยอะแล้ว15แมตช์13แมตช์เนี่ยเว้ยทีมปวยโหเสร็จแล้วอนายาฉิดทัวเปียนพี่ยาเนาะเดี๋ยวก้าวมาเลยเนาะฉิมมาอีบาเนาะ15แมตช์13แมตช์อ่ะแมตช์ออกก็นี่เว้ยเนาะหุบเล็กก็นี่เว้ยเปลี่ยนไปอนัญญาชื่อตัวล่ะเว้ยเนาะพอบาเลยเนาะดีลงอ่ะเลยไปบัวนี่เว้ยแคปลูอไปปุ๊กฉะล่ะเว้ยเนาะฉิมมาอีอ่ะฉิบาอ่ะถอดชินเนี่ยดูปีส่งตัวแกเว้ยเนาะนอกแท้บาปวยสินนี่มาขึ้นมาเลยสรแล้วเสร็จไปแล้วไปจ้ะบาเจอกันดีมาเลยเนาะတကယ်ကောင်းမွန်လုံးပါလေเนาะချိန်မကြီးဟုတ်ကဲ့ပါအကူရနိုင်ပြီဗျာเนาะမပြက်ကြီးရနေပြီပြင်ပြနိုင်ရပါရเนาะ